မင်္ဂလာပါကျွန်တော်တို့ ME YouTube channel မှာကြိုဆိုပါတယ်ကျွန်တော် channel အနေနဲ့နေ့စဉ် aircon အကြောင်းအရာများကိုအသေးစိတ်ဆွေးနွေးတင်ဆက်နေတာဖြစ်ပါတယ်လူကြီးမင်းတို့နေဖြင့်နေအိမ်မှာ aircon တက်ဆင်ထားသူများ aircon လုပ်ငန်းဝင်လုပ်ကိုင်နေသူများ aircon နည်းပညာလေ့လာလိုသူများနေဖြင့်ကျွန်တော်ရဲ့ channel လေးကိုကျေးဇူးပြု၍ subscribe လုပ်ပေးကြပါအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ဒီနေ့တင်ဆက်မယ့်အကြောင်းအရာကတော့ Samsung aircon split type indoor unit မှာဝါရင်းများရှေ့ဆက်တက်ဆင်ထားမှုကိုအသေးစိတ်ဆွေးနွေးတင်ဆက်သွားမှာဖြစ်ပါတယ်ကျွန်တော်တို့ aircon indoor unit ကို outdoor unit နဲ့ရှေ့ဆက်တဲ့ချိန်မှာဝါယာလေးမြင်နဲ့ရှေ့ဆက်ပါတယ်ပထမဆုံးနှစ်မြင်နေနဲ့ aircon outdoor unit နဲ့ရှေ့ဆက်မယ် L1L တော့ကျွန်တော်တို့ power line တို့ရှေ့ဆက်ပြီးတော့ 2N ကကြတော့ကျွန်တော်တို့အနေနဲ့ outdoor unit မှာ AC aircon indoor unit ကို AC input AC supply voltage ပေးပါတယ်အဲ့ဒါတော့ကျွန်တော်အနေနဲ့ဘယ်မှာသွားဆက်လဲဆိုတော့ဒီ CNB 101မှာသွားချိတ်ဆက်ထားပါတယ်နောက်ပြီးကျွန်တော်အနေနဲ့ဒီ communication cable အနေနဲ့ F1 F2 ဆိုပြီးတော့ကျွန်တော်အနေနဲ့ချိတ်ဆက် auto unit နဲ့ချိတ်ဆက်ထားပါတယ် aircon indoor နဲ့ auto unit ပေါင်းဆက်ချိတ်ဆက်လုပ်ဆောင်တဲ့အချိန်မှာ communication အချက်လက်တွေကိုဒီကကျွန်တော်က remote control နှိပ်လိုက်တဲ့အချက်လက်တွေကိုလုပ်ဆောင်နိုင်ဖို့အတွက်ကို aircon outdoor unit နဲ့ indoor unit ကိုF1 F2 ဆိုတဲ့ communication cable နဲ့ချိတ်ဆက်ထားပါတယ်ကျွန်တော်အနေနဲ့အဲ့ဒီ communication F1 F2 ကတော့ကျွန်တော်အနေနဲ့ indoor unit မှာ CN303 အနီရောင်ကြိုးကောင်းအောင်ချိတ်ဆက်ဝင်ရောက်ပါတယ်ကျွန်တော်အနေနဲ့ aircon outdoor unit မှာ power ဝင်လာတဲ့အချိန်မှာကျွန်တော်တို့ indoor unit မှာ F101 250 volt 2.5 ampere ရှိတဲ့ fuse လေးနဲ့ခံထားပါတယ်ဆက်လက်ပြီးနောက် CN140 မှာလည်းကျွန်တော်အနေနဲ့တာမယ် fuse နဲ့ခံထားပါတယ် CN805 ကတော့ကျွန်တော်အနေနဲ့ speaker option တို့ကိုအလုပ်လုပ်ပေးတာဖြစ်ပါတယ်ကျွန်တော်အနေနဲ့ CN802 မှာတော့ pin 12345ရှိပါတယ်အဲ့ဒီ pin 12345ကတော့ဘာအလုပ်လုပ်လဲဆိုတော့ကျွန်တော်အနေနဲ့ဒီ up down ပေါ့ step motor အလုပ်လုပ်ဖို့တို့ကိုလုပ်ဆောင်ပေးပါတယ်အဲ့ဒီမှာဆိုကျွန်တော်အနေနဲ့ up down step motor 1 step motor 2နဲ့လုပ်ဆောင်ပါတယ်ပြီးရင်တော့ကျွန်တော်အနေနဲ့ CN801 တော့ electronic expansion valve step motor အလုပ်လုပ်ဖို့တို့ဖြစ်ပါတယ် EEV ပေါ့နော်အဲ့ဒါအလုပ်လုပ်ဖို့အတွက်ပင်6ပင်နဲ့အလုပ်လုပ်ပေးမှာဖြစ်ပါတယ်ကျွန်တော်အနေနဲ့ CN803 ကတော့ပင်6ပင်ပါပါတယ်အဲ့ဒီပင်6ပင်မှာဆိုတော့ကျွန်တော်အနေနဲ့ sensor 3လုံးအလုပ်လုပ်ဖို့လုပ်ပေးပါတယ်ပင်1နဲ့ပင်2မှာတော့ evaporator အဝင်မှာရှိတဲ့ temperature sensor အတွက်ကိုအလုပ်လုပ်ပေးပါတယ်သူ့မှာဆိုရင်တော့အဲ့ဒီ sensor ကတော့အပူချိန်25 degree centigrade မှာ10 kilo ohm ရှိပါတယ်ပင်3နဲ့ပင်4ကတော့ evaporator output မှာရှိတဲ့ temperature sensor အတွက်ကိုအလုပ်လုပ်ပေးပါတယ်အဲ့ဒီ sensor ကလည်းအပူချိန်25 degree centigrade မှာဆိုရင်10 kilo ohm ရှိပါတယ်ပင်5နဲ့ပင်7ကတော့ discharge temperature sensor အတွက်ကိုအလုပ်လုပ်ပေးတာဖြစ်ပါတယ်အဲ့ဒီ discharge temperature sensor ကတော့အပူချိန်25 degree centigrade မှာဆိုရင်10 kilo ohm မှာရှိပါတယ် CN401 တို့မှာတော့ကျွန်တော်တို့နေပင်1နဲ့ပင်2ဆိုပြီးနှစ်ပင်ပဲပါပါတယ်သူကတော့ room temperature sensor အတွက်ကိုအလုပ်လုပ်ပေးတာဖြစ်ပါတယ်အဲ့ဒီ room temperature sensor ရဲ့ခုခံအားကတော့အပူချိန်25 degree centigrade မှာ10 kilo ohm ရှိပါတယ် CN501 တော့ကျွန်တော်အနေနဲ့ display နဲ့ရှိတ်စဖို့အတွက်အလုပ်လုပ်ပါတယ်ကျွန်တော် aircon မှာရှိတဲ့ display နဲ့ရှိတ်စပါအဲ့ဒီ aircon display ရဲ့ CN01 နဲ့ကျွန်တော်ဒီဟောမှာရှိတဲ့indoor unit မှာရှိတဲ့ circuit က CN501 တို့ချိတ်ဆက်ထားတာဖြစ်ပါတယ်အဲ့ဒါမှာဒါအပြင်ဒီ display မှာဆိုရင်တခြားချိတ်ဆက်မှုအနေနဲ့သူ receiver display မှာ error တို့ကျွန်တော်အလုပ်လုပ်ဆောင်တဲ့ function တွေကိုပြနိုင်ဖို့အတွက် remote ကနှိပ်လိုက်တဲ့အချိန်မှာ signal ကိုလက်ခံပြီး display မှာပြနိုင်ဖို့အတွက်ဒီ CN02 မှာပင်တက်ကနေ4ထိပင်4ပင်နဲ့ကျွန်တော် receiver circuit က CN01 မှာရှိတဲ့ပင်4ပင်တော့လည်းချိတ်ဆက်ထားပါတယ်နောက်ပြီး CN04 ကတော့ကျွန်တော်အနေနဲ့ဒီ test connector အတွက်ကိုလုပ်ဆောင်ပေးပါတယ်အဲ့ဒီ test connector ကတော့ပင်1ကနေပင်5ထိရှိပါတယ်5ပင်နဲ့ရှိပါတယ်ဆက်လက်ပြီးကျွန်တော်အနေနဲ့ CN30 main circuit မှာရှိတဲ့ CN301 connector မှာဆိုရင်ပင်တက်ကနေ14ပင်ရှိပါတယ်အဲ့ဒီပင်တက်ကနေ14ပင်ကတော့ဘယ်ဟာနဲ့ချိတ်ဆက်ထားလဲဆိုတော့ကျွန်တော်အနေနဲ့တင်ပြပါအတိုင်းerror check အတွက်ကိုပင်
1နဲ့ pin 2ကရှေ့ဆက်ထားပါတယ် pin 3နဲ့ pin 4ကတော့ကျွန်တော်အနေနဲ့ compressor shed တို့ကိုရှေ့ဆက်တက်ဆင်ထားပါတယ်နောက်ပြီးရင် pin 14နဲ့ pin 18ကတော့ကျွန်တော်အနေနဲ့ external control တို့ကိုရှေ့ဆက်ထားပါတယ်ပြီးရင် wire remote control တို့ကိုတော့ကျွန်တော် pin 20နဲ့19နဲ့ရှေ့ဆက်တက်ဆင်ထားပါတယ်တင်ပြပါရှေ့ဆက်ထားမှုလေးကိုတော့ကျွန်တော်တို့2 wire system လို့ခေါ်ပါတယ်ဆက်လက်ပြီး CN 701ကောင်းမှာတော့ pin တက်ကနေ6 pin ထိရှိပြီးအဲ့မှာတော့ကျွန်တော်အနေနဲ့ BLDC motor ပေါ့အဲ့ဒါတို့ကိုလွှတ်ဆောင်ပါတယ် BLDC motor ဆိုတာကတော့ brushless DC motor ဖြစ်ပါတယ်သူက power စားသက်တာတဲ့အတွက်အဲ့ဒီအဟောကိုသုံးပြထားပါတယ်ကျွန်တော်အနေနဲ့အဝါရောင်နဲ့အစိမ်းရောင်ကိုတော့ကျွန်တော်အနေနဲ့ ground earthing တို့ကိုအသုံးပြုထားပါတယ်နောက်ပြီးတော့ကျွန်တော်အနေနဲ့ CN 302ကတော့ကျွန်တော်အနေနဲ့ pin တက်ကနေ20တိရှိပါတယ်သူ့တော့ကျွန်တော်ဘယ်အတွက်အသုံးပြုလဲဆိုတော့ကျွန်တော်အနေနဲ့ဒီ aircon indoor unit မှာချိုးရမှုတစ်ခုဖြစ်လာလို့ရှိရင်ကျွန်တော်အနေနဲ့ software တွေ download လုပ်ဖို့အတွက်တော့အဲ့တော့ကိုကျွန်တော်အနေနဲ့ software တွင်းတာဒီ data တွေတွင်းတာတို့ကိုလုပ်ဆောင်ဖို့အတွက်အသုံးပြုထားပါတယ်သူ့တော့ကျွန်တော်တို့ download အတွက်ဆိုပြီးတော့ပဲကျွန်တော်သတ်မှတ်ထားပါတယ် CN 201တော့ကျွန်တော်အနေနဲ့ pin တက်ကနေ9 meg ထိရှိပါတယ်အဲ့ဒီတက်ကနေ9 meg မှာတော့ EEPROM ဆိုတဲ့ memory အတွက်လုပ်ဆောင်ပါတယ်EEPROM ဆိုတော့ electrically erasable programmable read only memory ပါသူကတော့ aircon လောလောဆယ်လုပ်ဆောင်နေတဲ့ data လေးတွေကိုယာယီ aircon စက်ဖွင့်နေတဲ့အချိန်မှာယာယီလုပ်ဆောင်နေမယ်အကယ် aircon စက်ပိတ်သွားတဲ့အချိန်မှာသူကအဲ့ data တွေပျောက်သွားပါမယ်အဲ့လိုပဲနောက်တစ်ချိန် aircon စက်ဖွင့်လိုက်တဲ့အချိန်မှာသူ့မှာ aircon မှာလုပ်ဆောင်ထားတဲ့ data တွေကိုလောလောဆယ်လုပ်ဆောင်နေတဲ့ data အားလုံးသူကယာယီသိသိပေးရပါတယ် aircon စက်ပစ်သွားရင်တော့ aircon မီးပစ်သွားတဲ့အချိန်စက်ပိတ်သွားရင်တော့အဲ့ဒီ data တွေကပျောက်ပြတ်သွားပါမယ်ဒါကြောင့်ကျွန်တော်တို့အနေနဲ့ aircon read only memory လို့ခေါ်ပါတယ်ကျွန်တော်ဒီနေ့တင်ဆက်သွားတဲ့အကြောင်းအရာကတော့ Samsung aircon split type မျိုးစား indoor unit မှာရှိတဲ့ wiring diagram ကိုရှေ့ဆက်ထား wiring diagram ရှေ့ဆက်တက်ဆင်ထားမှုကိုဆွေးနွေးတင်ဆက်သွားတာဖြစ်ပါတယ်လူကြီးမျိုးတို့နေဖြင့် aircon နည်းပညာများရေခဲတက်တာပြုပြင်နည်းများ water ပြုပြင်နည်းများကိုလေ့လာလိုပါကကျွန်တော်တို့ရဲ့မြန်မာ ebook garden မြန်မာစာပေဥယျာဉ်ဆိုတဲ့ phone application software မှာလေ့လာဖတ်ရှုနိုင်ပါတယ်လူကြီးမျိုးတို့နေလေ့လာဖတ်ရှုနိုင်ပါတယ်လူကြီးမင်းတို့နေဖြင့်စာအုပ်များကိုဝယ်ယူလိုပါကလည်းရန်ကုန်နဲ့မန္တလေးမြို့တွေမှာဝယ်ယူနိုင်တဲ့အကြောင်းသတင်းကောင်းပါအပ်ပါတယ်ကျွန်တော်တို့ channel အနေနဲ့နေ့စဉ် aircon နည်းပညာဆိုင်ရာအကြောင်းအရာများတွေကိုဆွေးနွေးတင်ဆက်နေတာဖြစ်ပါတယ်လူကြီးမင်းတို့နေဖြင့်လူကြီးမင်းတို့ရဲ့လုပ်ငန်းဝင်မှာဒါမှမဟုတ်ရင်အိမ်မှာအားလက်ရှိနေမှာလေ့လာနိုင်ဖို့အတွက်ဒီကျွန်တော်တို့ရဲ့ဖုန်းလူကြီးမင်းတို့ရဲ့ဖုန်းတို့ tablet တို့ထင်မှာကျွန်တော်တို့ရဲ့ MVG မြန်မာ ebook garden ဆိုတဲ့ဖုန်း software လေးကို install လုပ်ထားခြင်းဖြင့်လူကြီးတို့မင်းတို့အနေဖြင့်ကြိုက်တဲ့အချိန်ကြိုက်တဲ့နေရာမှာအလွယ်တကူလေ့လာနိုင်ပါမယ်တည်ဆောင်တော့ကလည်းဖုန်းတစ်လုံးပါနဲ့စာအုပ်တွေကကိုယ်နဲ့အမြဲတမ်းပါလာနေတာဖြစ်တဲ့အတွက်လိုအပ်တဲ့အချိန်မှာလိုအပ်သလိုလေ့လာနိုင်အောင်အတွက်ရည်ရွယ်ရေးလှုပ်ဆောင်ထားခြင်းဖြစ်ပါတယ်ဒီကျွန်တော်ရေးထားတဲ့စာအုပ်ထဲမှာဆိုတော့ဒီ aircon ဆိုင်ရာ wiring diagram circuit diagram error ကိုအားလုံးနဲ့ aircon အမျိုးအစားအားလုံးရဲ့အမျိုးစုံကိုရေးသားထားတာဖြစ်တဲ့အတွက်လူကြီးမင်းတို့အတွက်အထောက်အကူဖြစ်မယ်လို့ယူဆပါတယ်လူကြီးမင်းတို့နေဖြင့်ကျွန်တော်တို့ channel မှာနေ့စဉ်တင်ဆက်နေတဲ့အကြောင်းအများတွေကိုသိရှိနိုင်ဖို့အတွက်ကျွန်တော် channel လေးကိုကျေးဇူးပြု၍ subscribe လုပ်ပေးထားကြပါအားလုံးကိုကျေးဇူးတင်ပါတယ်